ီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကနေ14ရက်နေ့အထိအာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးနဲ့အာဆီယံဒေသဆိုင်ရာဖိုရမ်အစည်းအဝေးတွေကိုအင်ဒိုနီးရှားနိုင်ငံမှာကျင်းပခဲ့ပါတယ်။ဒီအစည်းအဝေးကနေမြန်မာနိုင်ငံကအကြမ်းဖက်မှုတွေရပ်တန့်ဖို့ဆွေးနွေးဖြေရှင်းဖို့နဲ့ဒီမိုကရေစီပြန်လည်ဖော်ဆောင်ဖို့အဓိကတိုက်တွန်းခဲ့ပါတယ်။အင်ဒိုနီးရှား၊မလေးရှား၊အမေရိကန်၊ကနေဒါ၊ဥရောပသမဂ္ဂတို့ကအာဏာသိမ်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုအကြမ်းဖက်တိုက်ခိုက်မှုအရသာတွေအပေါ်ခွဲခြားမှုမရှိဘဲတိုက်ခိုက်မှုတွေအပေါ်အပြင်းအထန်ဝေဖန်ရှုံချခဲ့ကြပါတယ်။ဒါပေမဲ့လည်းမြန်မာအရေးချင်းကပ်ဆောင်ရွက်ရာမှာအာဆီယံအတွင်းအုပ်စုနှစ်ခုကွဲနေသလိုဖြစ်နေပါတယ်။ထိုင်း၊ကမ်ဘောဒီးယား၊လာအို၊ဗီယက်နမ်ကတအုပ်စု၊အင်ဒိုနီးရှား၊မလေးရှား၊စင်ကာပူတို့ကတအုပ်စုလို့ဖြစ်နေပါတယ်။ဒီအစည်းအဝေးမတိုင်မီရက်ပိုင်းမှာပဲမြန်မာစစ်ကောင်စီဟာဖမ်းဆီးထားတဲ့နိုင်ငံတော်အတိုင်ပင်ခံဒေါ်အောင်ဆန်းစုကြည်နဲ့ထိုင်းနိုင်ငံသားရဲ့ဝန်ကြီးဒွန်ပရာမုတ်ဝီနိုင်နဲ့တွေ့ဆုံဝင်ပေးခဲ့ပါတယ်။ An approach of the friends of Myanmar. Okay. Now, we would like to see the settlement, peaceful settlement.ဒါဟာမြန်မာနဲ့ပတ်သက်တဲ့ချင်းကပ်မှုတစ်ခုပါ။ငြိမ်းချမ်းစွာဖြေရှင်းတာကိုကျွန်တော်တို့မြင်လို့ပါတယ်။ဒေါအောင်ဆန်းစုကြည်ကျမ်းပါစွာရှိပါတယ်။နှစ်နှစ်ကြာပြီးတဲ့အခါဒါဟာအပြူသဘောဆောင်တဲ့တူးတက်မှုတစ်ခုပါလို့ထိုင်းနိုင်ငံသားရဲ့ဝန်ကြီးကသတင်းတောက်တွေကိုပြောဆိုခဲ့ပါတယ်။အာဆီယံကိုယ်စားလှယ်ကုလသမဂ္ဂကိုယ်စားလှယ်နောက်ဆုံးတရုတ်ကိုယ်စားလှယ်နဲ့တောင်တွေ့ခွင့်မပေးဘဲထိုင်းနိုင်ငံသားရဲ့ဝန်ကြီးနဲ့တွေ့ခွင့်ပေးတာဟာအာဆီယံကချမှတ်ထားတာတွေကိုမလိုက်နာဘဲအာဆီယံအတွင်းပုံမှုကွဲပြားအောင်စစ်ကောင်စီဘက်ကတံပြန်ထိုးနှက်တာလားလို့သုံးသပ်မှုတွေရှိပါတယ်။မြန်မာရေးစောင့်ကြည့်နေတဲ့1990 NLD လွတ်တော်အမတ်ဟောင်းလည်းဖြစ်တဲ့ဒေါက်တာတင်းစုကအခုလိုမြင်ပါတယ်။အဲဒီလိုတွေးတင်ချက်ကလည်းတကယ်ကိုတွေးစရာတစ်ခုဖြစ်တယ်လို့ဟိုကျွန်တော်မြင်ပါတယ်။ဒီကနေ့အာဆီယံမှာဥက္ကဋ္ဌတာဝန်ကျနေတဲ့အင်ဒိုနီးရှားကစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်မှာအာဆီယံထဲမှာအတက်ကြွဆုံးနဲ့ဆော်ရွက်တဲ့နိုင်ငံအဲ့ဒီကာလမှာဒီထိုင်းနိုင်ငံကပုံကိုယ်ကိုအတွေ့ခံခြင်းဟာလက်ရှိအာဆီယံလုပ်နေတဲ့လေရွက်တွေအပေါ်မှာစစ်ကောင်စီကသူတခြားအကြောင်းတွေလည်းရှိတာပေါ့နော်ဒီအာဆီယံကိုကြည့်လို့ရှိရင်တော့ဒါခွဲပြီးတော့ဆက်ဆံတဲ့သဘောလို့ဟိုယူဆရင်လည်းမမားလောက်ဘူးလို့ထင်တယ်ခင်ဗျထိုင်းနိုင်ငံသားရဲ့ဝန်ကြီးကတော့နယ်နိမိတ်ချင်းထိစပ်နေတဲ့နိုင်ငံအနေနဲ့နယ်စပ်ဖြတ်ကျော်ရာဇဝတ်မှုတွေအပါအဝင်ရိုက်ခတ်ချက်တွေရှိတာကြောင့်အာဆီယံမူတည်နဲ့အညီချင်းကပ်ဆောင်ရွက်တာလို့ဇူလိုင်လ13ရက်နေ့ကသတင်းတောက်တွေကိုပြောဆိုခဲ့ပါတယ်။ဒေါအောင်ဆန်းစုကြည်အနေနဲ့တွဲဆောင်ဆွေးနွေးရေးအတွက်လမ်းဖွင့်ထားတဲ့ဆိုတာကိုအတိပေးခဲ့တယ်လို့ထိုင်းနိုင်ငံသားရဲ့ဝန်ကြီးကဇူလိုင်လ12ရက်နေ့ဗုဒ္ဓဟူးနေ့မှာပြောဆိုခဲ့ကြောင်း AP သတင်းဌာနကရေးသားထားပါတယ်။တကယ်ပဲတွဲဆောင်ဆွေးနွေးရေးလမ်းပွင့်လာနိုင်ပါသလား။ဒါမှမဟုတ်စစ်ကောင်စီကအာဆီယံအစည်းအဝေးနဲ့နိုင်ငံတကာဖိအားရော့ကျအောင်ထိုင်းနိုင်ငံသားရဲ့ဝန်ကြီးနဲ့ဒေါအောင်ဆန်းစုကြည်တို့တွေ့ခွင့်ပေးတာပါလား။ဒေါက်တာတင်းဆွေကတော့အခုလိုမြင်ပါတယ်။မေခွန်းနှစ်ပိုင်းခင်ဗျဘောင်းပိုင်းကတော့ဒေါက်တာဆက်စကြီးဟာနိုင်ငံရေးမတူညီမှုတွေဖြစ်တဲ့ဖြစ်တိုင်းရှိတိုင်းရှိတိုင်းသူကဒီပြည်ဆောင်ဆွေးနွေးရေးနီလန်ကိုဒီဇိုင်းမမသုံးခဲ့တဲ့ကောင်းဆောင်တယောက်ဖြစ်တဲ့အတွက်တွေ့ဆုံဆွေးနွေးမှုဆိုရဲအတုံးလုံးပါတယ်လို့ကျွန်တော်မြင်ပါတယ်။နောက်တစ်ချက်ကစစ်ကောင်စီဟာသူအလားပင်ကလေးကဒီနှစ်နဲ့သူတို့ကိစ္စပြီးမယ်လို့ယူဆရတယ်ခုသုံးနှစ်ပြည့်ရောက်လာတော့လမ်းစားမမြင်တဲ့အနေအထားမှာသူကလည်းပဲသူ့ချက်ပေါက်ကိုသူလည်းရှင်းတဲ့ဆက်ပေါက်ကိုယူတော့ပဲနော်သူကပေါ်ရလေဟိုအဆက်မပြေသေးတော့သူကနိုင်ငံကဖိအားတစုံတရာရော့အောင်လက်ခံလိုက်တဲ့လက်ခံမှုတစ်ခုဖြစ်တယ်လို့ကျွန်တော်မြင်တယ်တကယ်တမ်းသွေးဆောင်ဆွေးနွေးရေးဟာအာဆီယံနဲ့နိုင်ငံတကာကတိုက်တွန်းသလိုအကြမ်းဖက်မှုတွေရပ်တန့်ပြီးမှသာဖြစ်နိုင်မယ်လို့ယူဆကြောင်းနဲ့ဒေါက်တာဆန်းစုကြည်နဲ့တွေ့ဆုံဝင်ပေးတာဟာ breakthrough အတက်အတဲတစ်ခုကိုစတင်ဖြစ်ရှင်းလိုက်တာမျိုးမဟုတ်ဘဲအပြူသဘောဆောင်တဲ့ခြေလှမ်းတရက်လို့သာရှုမြင်မိတယ်လို့လဲဒေါက်တာတင်းဆွေကပြောဆိုခဲ့ပါတယ်။အခုလိုအချိန်မှာပဲထိုင်းနိုင်ငံမှာတော့ဇူလိုင်လ13ရက်နေ့ဂျာတာပတင်းတွေကလွှတ်တော်မှာဝန်ကြီးချုပ်အသစ်ခန့်အပ်ဖို့မဲခွဲရမှာ Move Forward Party ခေါင်းဆောင်ပီတာလင်ချရွန်နက်ဟာလိုအပ်တဲ့မဲအရေးအတွက်မရတဲ့အတွက်ဝန်ကြီးချုပ်ဖြစ်မလာခဲ့ပါဘူး With the results of what happened in the parliament today I accept it but I'm not giving up လို့တော့မှာဒီကနေ့ဆုံးဖြတ်တာကိုကျွန်တော်လက်ခံပါတယ်ဒါပေမဲ့လက်လျှော့အရှုံးပေးမှာတော့မဟုတ်ပါဘူးလို့သူကပြောဆိုခဲ့ပါတယ်မဲအရေးအတွက်386မဲရဖို့လိုအပ်ရမှာ324မဲရခဲ့ပြီး52မဲလိုအပ်ခဲ့ပါတယ်လွတ်တော်အမတ်950ရှိတဲ့အ ਨੇ လွတ်တော်အမတ်200ကမဲမပေးဘဲနေခဲ့ပါတယ်ရာနဲ့ချီတဲ့ MFC ပါတီနဲ့သူ့ကိုထောက်ခံသူတွေဟာမဲခွဲတဲ့နေ့ကလွတ်တော်ရှိမှစုယုံခဲ့ပြီးထောက်ခံအားပေးခဲ့ပါတယ်။ဒါပေမဲ့လည်းလွတ်တော်ရဲ့ဆုံးဖြတ်ချက်ကိုစိတ်ပြတ်ခဲ့ကြပါတယ်။
။ဒါအပြင်ဇူလိုင်လ14ရက်နေ့တုန်းကလည်းဘန်ကောက်မြို့လယ်မှာဆန္ဒပြခဲ့ကြပါတယ်။အခုလိုအခြေအနေတွေကြောင့်ထိုင်းနိုင်ငံမှာနောက်ထပ်ဆန္ဒပြပွဲတွေဖြစ်လာမလားဆိုတဲ့စိုးရိမ်မှုတွေရှိနေကြောင်းဒီတစ်ပတ်အာရှနိုင်ငံရဲ့အစီအစဉ်မှာတင်ပြလိုက်ရပါမယ်။